ဒေါက်တာတို့ရဲ့ clinic တွေလက်တွေမှာအသုံးပြုနေကြတဲ့ compressor တွေကရင်ငွေ့တွေပါလို့သိနေကြတယ်။ compressor ထွက်တဲ့လေထဲမှာရင်ငွေ့ပါဝင်တဲ့အခါဆရာတို့ရဲ့ hand piece တွေ treatment လုပ်ရမှာအသုံးပြုတဲ့ tools တွေကအချိန်တိုတွင်းမှာပျက်စီးနေနိုင်ပါတယ်။ဒါဆိုရင်တော့ air dryer ပေးတင်ပါတဲ့ compressor နဲ့မိတ်ဆက်ပေးပါမယ်။ air dryer ပါဝင်တဲ့အတွက် compressor ထွက်တဲ့လေမှာရင်ငွေ့ပါဝင်မှုကို 99% ထိလျှော့ချပေးနိုင်ပါတယ်။ 45 လီတာဝင်စမ်းပြီး90 watt ပဲရှိတဲ့အတွက်မီတာသားသက်သာစေတယ်။ဆက်ရဲ့အတန်ကလည်း62 dB ပဲရှိတဲ့အတွက်စူညံမှုသက်သာစေပါတယ်။ဒါကြောင့်ဒေါက်တာတို့သွားဖာတောင်ခရောက်ကတ်တာဗနီးယားကတ်တာအပြင်တခြားသော treatment တွေမှာရင်ငွေ့မပါတော့တဲ့အတွက်စီမံတင်ရှင်းလောက်အောင်မှာပို့ပြီးတော့မြဲမြံစေပါတယ်။ဒေါက်တာတို့ရဲ့ hand piece တွေကလည်းအလွယ်တကူမပြတ်စီနိုင်တော့ပါဘူး။ working hour အနေနဲ့ပြန်မြနာရီ3000ထိအသုံးပြုနိုင်ပြီး3နှစ်ကနေ4နှစ်အထိစိတ်ချလက်ချအသုံးပြုနိုင်ပါတယ်။စီကန်းတွေအတွက်မရှိမဖြစ်ထားတဲ့ဒီ compressor ကိုဒေါ်လာ800နဲ့ရရှိမှဖြစ်ပြီးတော့သူ့ရဲ့ model ကတော့ Junway 032B model ဖြစ်ပါတယ်။